အာအရင်တိတ <ics> uh, ဲ yeah, Means, uh, ့အတိုင်းပဲစစ်ကောင်းဆောင်ရဲ့အာတာဖြစ်တဲ့အောင်ကြီးဆောင်ဆိုလို့ရှိရင်ရန်ကုန်မန္တရာအာကံတရာဆေးုံဆိုပြီးတော့မှဖွင့်လှဲထားတယ်ဗောနော်အာမန္တလေးမှာတော့အာစစ်ကောင်းစီစစ်ကောင်းဆောင်ရဲ့ပုဂလိကစီးပွားရေးလုပ်ငန်းတွေတည်းမှာတော့အာဒီကျမရေဝန်ဆောင်မှုလုပ်ငန်းတော့ကျွန်တော်တို့မတွေ့ရသေးဘူးဗောနော်အခုလက်ရှိမန္တလေးမြို့မှာနမဲကြီးဘေးဆိုတဲ့အာတော့ကောင်းဘေးဆိုတဲ့ပုဂလိကကျမရေဝန်ဆောင်မှုလုပ်ငန်းတွေကိုတစ်ခုပြီးတစ်ခုပိတ်မထားပြီးတော့မှ အခိုင်အလာခြင်းဒီနော်အသူသားသမီးတွေရဲ့ဒါစီးပွားရေးလုပ်ငန်းတွေနေရာယူဖို့ပြိုင်ဘက်တွေကိုအရင်ရှင်းသလားလို့တောင်မှဒါကျွန်တော်တို့ယူစမယ်ဆိုလို့ရှိရင်လည်းယူစလို့ရတယ်အနာဖီဆိုင်ရေလှှာမှု CDM မှာပါဝင်ထားတဲ့ရှားဝင်တွေကိုအလုတ်ခတ်နေတယ်ဆိုတဲ့ဆွဆွဲချက်နဲ့မန္တလေးမြို့ကပုတ်လိကစေယုံတည်ယုံယာယီပိတ်ခံရပါတယ်မန္တလေးမြို့ကနမဲကြီးမင်္ဂလာစေယုံကိုဩဂတ်စ်လ25ရက်နေ့ကစယာယီပိတ်ထားဖို့စစ်ကောင်စီကအကြောင်းကြားခဲ့တာဖြစ်ပြီး 2022ခုနှစ်က CDM အရာဝန်2ဦးကိုအလောက်ခံခဲ့ဘူးတဲ့ကိစ္စကြောင့်အရေးယူတာဖြစ်တယ်လို့သိရကြောင်း CDM အရာဝန်ဒေါက်တာသိုးသူရာဇော်ကပြောပါရတယ်။ချက်လက်ခင်မိတယ်ကျွန်တော်တို့နာမည်လည်းကြီးတဲ့မင်္ဂလာစေးယုံကိုဒါ၃လပိတ်ခိုင်းတယ်ဆိုပြီးတော့မှကျွန်တော်တို့တရင်ကြပါရတယ်။အဲတော့ပိတ်ခိုင်းရတဲ့အကြောင်းရင်းကလည်းဒါဒီစေးယုံကဒါပြီးခဲ့တဲ့2022ခုနှစ်တုန်းက CDM လှောက်ထားတဲ့ဆရာဝန်2ဦးပေါ့အထူးကဆရာဝန်2ဦးကိုစေးယုံက စေကူတာကွင့်ပြူတဲ့အတွက်ကြောင့်မလို့စေယုံကိုတာပြတံချမှတ်တဲ့အနေနဲ့3လအလုပ်ငန်းလှုပ်ဆောင်ပြန်ပိတ်သိမ်းတယ်ဆိုပြီးတက်တို့အတိထားရပါလေခင်ဗျာဝင်နှိုင်းရာချစ်ရှိတဲ့မင်္ဂလာစေယုံပိတ်ခံရတဲ့ကိစ္စနဲ့ပတ်သက်လို့စေယုံအဲ့ဂျူဌာနကိုမြန်မာနောင်းကဆက်သွယ်မေးမြန်းရမှာဩဂတ်စ်လ25ရက်နေ့ကစလုနာလက်ခံမှုရက်ဆိုင်တော့မှဖြစ်ကြောင်းနဲ့လက်ရှိလုနာတွေကိုအချားစေယုံတွေကိုလွှဲပြောင်းပေးဖို့စီစဉ်နေကြောင်းဖြေကြားပါတယ် ပိတ်သိမ်းခံရတဲ့အကြောင်းရင်းကိုတော့ထုတ်ဖော်ပြောတာမရှိပါဘူး။မင်္ဂလာစေးယုံဟာခင်မီစေးယုံတယုံဖြစ်တာကြောင့်အခုလိုပိတ်ခံရတာဟာလူနာရီပေါ်အချိုးတကျမှုကြီးမားနိုင်တယ်လို့ဒေါက်တာစိုးသူရာဇော်ကဆိုပါတယ်။ဒီစေးယုံကိုပိတ်သိမ်းလိုက်ခြင်းအပြင်ဒါကျမကြီးဒီစေးယုံကို meet နေတဲ့ကျမကြီးဝန်တန်းနေပြီးအားကြီးကျွန်တော်တို့တခါရောက်သွားနိုင်နေခွဲစိတ်ခန်းဒီကစား နော်ဒါကျွန်တော်တို့မော်ဂျူလာ OT လို့ခေါ်တဲ့ဒါအဆင်မြင့်တဲ့ခွဲစိတ်ခန်းတွေကိုဒါထည့်သွင်းတည်ဆောက်ထားတဲ့ဈေးုံဖြစ်တဲ့အတွက်ကြောင့်မို့ဒီဈေးုံမှာမှာကုသလို့ရမယ့်ယောဂတွေเนาะဒီအထူးပြုစုကုသဖို့လိုအပ်နေတဲ့လူနာတွေကျွန်တော်တို့ရှိပါလိမ့်မယ်အဲ့တော့ဒီလိုလူနာတွေအတွက်လေဒီဈေးုံကိုပိတ်သိမ်းခံနိုင်ရတာဖြစ်တဲ့အတွက်ကြောင့်မို့လူနာတွေပြည်သူလူထုတွေမှာလည်းဒါအများကြီးကျွန်တော်တို့ထိခိုက်ညံ့မှုတွေရှိနိုင်ပါ မန္တလေးမြို့မဟာအောင်မြေမြို့နယ်မှာရှိတဲ့မင်္ဂလာစေးယုံပိတ်ခံရအပြီးမှာမန္တလေးမြို့မှာအပိတ်ခံရတဲ့ပုတ်ကလေးကစေးယုံစေကန်စေယုံဝင်းကျင်ရှိပြီလို့သိရပါဗီးခဲ့တဲ့2022ခုနှစ်မက်ချလာကအလေပိုင်းတိုင်းစစ်ထဏာကျုပ်တိုင်းမှုဘိုးကျုပ်ကူကူဦးကမန္တလေးမြို့ဘကပုတ်ကလေးကစေးယုံပါရှင်တွေဆရာဝန်တွေကိုခေါ်ပြီးနေ့စဉ်တူနာစင်းပို့ပေးဖို့အကြံကန်ခဲ့ပါတယ်2022ခုနှစ်ဒီဇင်ဘာလမှာနန်းတော်နဲ့မြို့တော်စေးယုံတို့ကအထူးကူဆရာဝန်ကြီးတို့နဲ့ကျမ်းမာရေးဝန်ထမ်း၃ဦးဖန်းစီခံခဲ့ရပါတယ် အဲ့ဒီနောက် CDN စီဒီယန်စီယာဝန်တွေကိုလောက်ခန့်နေဆိုတဲ့ဆွဆွဲချက်နဲ့မန္တလေးမြို့ကမြို့တော်နန်းတော်ဂံကိုထပ်နေလင်းစိန်ပန်းကြင်စင်လင်းနဲ့ဒွုံဆေယုံတို့ကိုစစ်ကောင်စီကအတင်းကျပ်လုပ်ငန်းရပ်ဆိုင်းစေခဲ့တယ်လို့ကြင်စင်လင်းနဲ့ဒွုံဆေယုံပိုင်ရှင်နှုတ်ဦးကိုလည်းယခုနှစ်ဇန်နဝါရီလကဖမ်းဆီးခံခဲ့ရပါတယ်။အလားတူ၂၀၂၂ခုနှစ်အောက်တိုဘာလကောင်ကလည်းမန္တလေးစေတက်ကတော်ကတိကနဲ့အထူးကုစီယာဝန်ကြီးအပါအဝင် CDN ချမ်းမာရေးဝင်တဲ့30ကျော်ကိုစစ်ကောင်စီကဖမ်းဆီးခဲ့ပါတယ်။ ဒီဂျင်နရီကြောင့်စီဒီယံလှရှားမှုကိုရပ်ဆိုင်းပြီးလုံငန်းဝင်ပြန်လည်ဝင်ရောက်သွားရတဲ့ကျန်းမာရေးဝန်နှန်းတွေလည်းရှိပါသေးတယ်။စစ်ကောင်စီအနေနဲ့ကဒီကျန်းမာရေးဝန်တန်းတွေကိုလူပုတ်ကိုတွေလို့ ပိတ် mat ထားပြီးတော့မှအညိုးတကြီးနဲ့ထိတ်တာတွေ့ရတယ်လို့ဒီကျမရေးဝန်တန်းညီရဲ့တီယာမီယာဒီကျမရေးဝန်တန်းညီရဲ့အလုတ်လုတ်တဲ့လုပ်ငန်းခွင်နေမှာပါဒီကျမရေးဝန်တန်းညီအလုတ်လုတ်လို့မရအောင်တို့ရဲ့အသက်မွေးဝမ်းကြောင်းကိုပါဆက်လက်ပြီးတော့မှလုတ်ကင်လို့မရအောင်နော်နော်လူပုတ်ကိုတင်မှာတာဒီကျွန်တော်တို့အဆောက်အဦတွေဒီလုပ်ငန်းတွေကိုပါပိတ် mat ထားပြီးတော့မှအညိုးတကြီးနဲ့ပေါ့နော်တောက်လျှောက်ဖိနှိပ်လာခဲ့တယ်လို့ဒါကျွန်တော်တို့ပြောလို့ရ မန္တလေးမြို့ကကျမ်းမာရေးဝန်ထမ်း၈၀ရာခိုင်နှုန်းလောက်ဟာစစ်တရင်အာနာတိမ့်မှုကိုစန့်ကျင်ခဲ့သူတွေပါစီဒီယန်ဆရာဝန်တွေကိုအလုပ်ပေးတာ PDF ဖလုငယ်တွေကိုထောက်ပံ့တာစတဲ့ဆွတ်ဆွဲချက်တွေနဲ့စစ်ကောင်စီကစေယုံစည်းကမ်းတွေကိုပိတ်ပစ်တာကျမ်းမာရေးဝန်ထမ်းတွေကိုဖမ်းဆီးတာတွေတရဇက်လုပ်နေလို့မန္တလေးမြို့မှာအလောက်ကန်ဆွလွန့်လိုက်ရတဲ့ကျမ်းမာရေးဝန်ထမ်းယာကနန်းဝင်းကျင်ရှိတယ်လို့ကျမ်းမာရေးအတိုင်းဝိုင်းကနေသိရပါပါတယ်ခင်ဗျာ